们是零零年跟社会年两年开始年变来就外边的这种香菇吧。而我弟弟们嘛，然后就弄两年改嘛，你别那边个标给江南的江多啊，所以他们设施比较高的要来的不标准了。他说你啥里啦，这里呢，外带个啥样不包？你那里去里啦，你的里面得啥嘛？而我就弄新买的标给不包的，就弄这呢，这的是吧？这呢，这有没得呢？就弄啥里带没得包了？我过来理解阿叔不留包的，而我江南的江多不如的。เปลี่ยวเก็บไปจ้องงานเนี่ยจ้องตัวไปดิมันเปลี่ยวเก็บไปแล้วเราเมื่อตอนแรกที่กูเริ่มที่กูเริ่มจนเราเริ่มกูเรียนไม่ปีเกี่ยห้องที่กูตัวนี้มันเอาเนาะอะไรกูมาจนเราเริ่มกูเรียนเรียนจนเราจนเราเช่าห้องมาเช่ามาเพียบไปแล้วไอ้มาจนเราเริ่มพี่นี่พี่ตั้งนานละอะไรสุดลุ่ยคุณอะที่จ้องตัวอุ้งสุดเลยอะเนี่ยเนี่ยเส้นทางเนาะแล้วเป็นอะไรนี่เด็ดเด็ดฮะจนเราเป็นอะไรเด็ดเด็ดไอ้มาพักก็ต้องมาคุยดีเลยสุดที่จนเราทำไมบ้าอู
့စံထဲမှာရေထဲမှာပြီးရင်ဖလက်တောက်လိုက်မယ်အချိန်တန်ရင်ကျက်သွားပါလေအဲကျွန်တော်တင်တဲ့တက်တဲ့ကြီးရလေအဲ့လိုထင်ပါလေအာတင်တဲ့တက်လိုက်တယ်အချိန်တန်ရင်တက်သွားမယ်အဲ့တော့ဘာပြဿနာတစ်ခုရှိလဲဆိုတော့အဲ့ဒီခမင်းပါဟုတ်တဲ့နေစဉ်ကာလတက်တဲ့လျှောက်မှာမြေးပြတ်တယ်ပါလေအဲ့တော့မြေးပြတ်တာကโอเคတစ်ကြိမ်တစ်ခါ or maybe နှစ်ကြိမ်တစ်ခါပြဿနာမရှိပါဘူးအပြန်ဆက်ပြီးတော့ဟိုမီးလာနေတော့ချက်သွားပါလိမ့်မယ်အခုတော့အဲ့လိုမဟုတ်ဘူးမီးကခဏခဏပြတ်တယ်ခဏခဏပြတ်တော့ဘာဖြစ်သွားလဲဆိုတော့တိတဲ့အတိုင်းပါပဲထမင်းအိုးကြီးပြတ်သွားပါတယ်အဲ့ဒါအပင်နန်းတက်ပြီးများမှာအများဆုံးကြုံရတယ်ပြတ်သွားတာအဲ့တော့အင်္ဂလိပ်စာနယ်ပဲပြောမယ်ဆိုရင် amazing ပေါ့ထားပါတော့ level 1ကိုတက်တယ်အကြောင်းကိစ္စပေါင်းများစွာနဲ့ပင်နန်းကိုခဏခဏပြတ်ပါတယ်ခဏခဏပြတ်တော့အဲ့ထမင်းပေါင်းအိုးကြီးပြတ်တော့မလူမနဲ့ဖြစ်တော့ပဲစာအပတ်လည်းပဲနဲ့ဘာမှမသိပဲနဲ့အဲ့ဒီပြန်နှံပြီးသွားပါလေအဲ့လာနေပဲတခါနောက်တခါ level 1က basic ကပြန်စပါလေအခုနထမင်းပေါင်းပြီးတဲ့ရင်းနဲ့ပြတ်သွားလို့ထမင်းအိုးတို့အစ်စ်တွေကတော့ဖြစ်ပါလေအဲ့တော့ဖြစ်နိုင်ရင်ကျွန်တော်တို့မအားနိုင်ဘူးထင်ရင်မတက်ပါနဲ့ပတ်စံကုန်ပါလေလူပြန်မဲပါလေတကယ် design တမတ်မဲ့လုံနိုင်တယ်ဆိုမှလုံပါအဲ့လာဆိုလို့ရှိရင်ပို့အစီအစဉ်ပါလေအဲ့လိုခဏခဏပြက်တဲ့အခါကျရင်ကျွန်တော်တို့ကတန်လျာကလဲနေပါလေ1ကနေပြက်သွားလိုက်1ကပြန်ဆောက်လိုက်အဲ့1ပြန်ပြက်သွားလိုက်နေအဲ့နားမှာမတက်တော့ဒါကမီးပြက်တဲ့ပြဿနာပါနောက်ပြဿနာတစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ထမင်းပေါင်းအိုးတည်နေစဉ်ကာလတည်းမလျှောက်မှာမီးကတော့လုံးဝမပြက်ဘူးသို့တော်ညာလေပြဿနာကဘာလဲဆိုရင်မီးအားကတော်တော်လေးနည်းပါလေမီးပြီး60လောက်ရှိနေလို့ဒီအလိုမျိုးဖြစ်နေတဲ့အခါကျတော့ဒီသမီးဟိုရတော်တော်နဲ့မဆူပဲနဲ့တော်တော်နဲ့မကြက်ပါဘူးအဲ့တော့တင်းနေရတော့တက်ပါလေမပြက်မကွက်တက်လေဘာစားမှမလုပ်ဘူးအဲ့ဒါဆိုရင်လည်းမတက်ပါဘူးကျင်းနေပါလေအဲ့တော့ဒီကိစ္စတင်းနေမှာတော့ဖောက်ပါဦးအခြားတော့ခြားတော့တင်းနေသူများတက်တဲ့ခါလေလေးတာသူများနေတယ်လန်ဒရီတောင်းတစ်ချက်စဉ်းစားကြည့်ပါကျွန်တော်တို့ခဏခဏပြက်ရင်သမီးဟိုပြက်ပါမယ်အဲ့လိုပဲမီးအားမကောင်းရင်လည်းသမီးဟိုတော်နဲ့မကြက်ပါဘူးထို့သူတင်းနေတက်တဲ့လူလေးတာလည်းသူဟာကျွန်တော်တို့ကြောက်ခဏခဏပြည့်လဲလူချင်းနဲ့တက်ခဲ့ပုံမရောက်နိုင်လို့စလုံးဝမလုပ်ရင်လည်းတက်ခဲ့ပြီးရောက်မှာမဟုတ်ပါဘူးဒါလေးတစ်ချက်သိထားဖို့ပါအဲ့တော့ကျွန်တော်နောက်ခုဥမာလေးနဲ့ပြောရမှာဆိုလို့ရှိရင်ကျွန်တော်တို့အရင်ကတော့ astrology music တွေလက်လှည့်ရစက်ကြီးရှိတယ်အဲ့တော့အဲ့လိုလက်နဲ့လှည့်တဲ့အခါတော့ကျွန်တော်တို့အပိတ်ပြည့်အောင်လှည့်ရပါတယ်အပိတ်ပြည့်ပါအောင်ဒီစက်ကမျိုးပါတယ်ကျွန်တော်တို့လှည့်တော့လှည့်တယ်အပိတ်မပြည့်ဘူးတော့အားထုတ်မှုမရှိဘူးဆိုရင်လေတော့လေမယ်သူတော့ no မှာမဟုတ်ပါဘူးအဲ့တော့နောက်တစ်ခုဥပမာနည်းနည်းပြောမယ်ဆိုရင်ကျွန်တော် jam sorry လို့ပြောပါမယ် jam sorry ဆိုတာကျွန်တော်တို့ဒီလိုအပ်တဲ့အချိန်တိုင်းတာတစ်ခု maybe 6လပြန်ပြီ7လတိုင်ပြီသူ့ရဲ့ marshalling stable ဖြစ်သွားတဲ့ကျွန်တော်တို့ sort ပါမယ်အဲ့လိုမဟုတ်ဘဲနဲ့လမ်းမှာရက်သွားမယ်ဆိုရင်အဆင်မပြေပါဘူးကျွန်တော်တို့ဘာသာတစ်ခုကိုလေ့လာတာက target တစ်ခုရောက်တဲ့အချိန်ကျွန်တော်တို့လေးလာလို့ပြောပါလေအဲ့လိုလေးလာလိုက်တယ်ဆိုရင်ကျွန်တော်အင်္ဂလိပ်စာပဲဆိုကြပါလို့ကျွန်တော်တို့ပြောရရင်ဆိုရင်ရင်းနဲ့ဖတ်နိုင်သွားပြီဒါပေမဲ့အကြောင်းမင်းမင်းတော့ပြတ်သွားတယ်ဆိုရင်တော့မှတကယ်လိုအပ်လာတဲ့အခါနည်းနည်းပြန်ဆွဲလိုက်တာနဲ့ပြန်ပြီးတော့ SK ကိုပြန်ရလာပါလိမ့်မယ်အဲ့တော့ကျွန်တော်တို့ကအဲ့လို lover တစ်ခုကိုမရောက်ဖဲနဲ့ရက်လိုက်တယ်ဆိုလို့ရှိရင်တော့ဒီတိုင်းပဲတန်လျာလဲနေမှာပဲကျွန်တော်တို့ဟိုဆက်ဆက်ပြီးဆက်ဆက်နေပဲတန်လျာလဲနေပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီတော်ရလူတွေဆိုရင်တော့သိတယ်ဒီတက်တွေပါလိမ့်ခုတ်ပြီးတော့တိတ်ကိုဒါလိုအပ်တဲ့မှာ3-5နှစ်
အဲ့လိုခွဲလိုက်ပြီဆိုအသားတည်အောင်ထားအသားတည်သွားတော့မှဒီတက်ကအသုံးပြုလို့ရတယ်အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ဒီဘာတဲ့တစ်ခုလေ့လာတဲ့ခါမှာလေကျွန်တော်တို့လိုအပ်တဲ့ level တစ်ခုရောက်တဲ့အချိန် scale တစ်ခုရသွားတဲ့အချိန်စဉ်ဆက်မပြတ်လေ့ကျင့်ဖို့လိုပါတယ်လေ့လာဖို့လိုပါတယ်အဲ့ scale တစ်ခုရောက်သွားပြီဆိုတဲ့ခါကျမှကျွန်တော်တို့အကြောင်းမျိုးကြောင့်ပြတ်ပတ်မှုတွေရှိမယ်မလုံနိုင်ခဏဝင်းနေတာရှိမယ်တိုးတော်ညာလဲပြန်ထွင်းလိုက်ပြန်ပြီးတော့ scale ကိုရောက်ပါမယ်အားသာသမားများလို့ပေါ့မလေးကျင်လာကြတော့လက်ပြတ်သွားရင်သူ့မှာ skill ရှိနေတယ်ခါပြန်လေးကျင်လိုက်ပြန်ပြီးတော့သူ့ skill ကပြန်ပေါ်လာပါတယ်အဲ့လို skill ကိုမရောက်ခင်းနဲ့လမ်းမှာရက်သွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘယ်လိုဟိုမရောက်ဒီမရောက်တောင်းမရောက်မရောက်မရောက်ဖြစ်လာနိုင်မယ်အဲ့တော့အင်္ဂလိပ်စာမှာမဟုတ်ဘူးအခြားသောမြေပြည်ဘာသာရပ်ကိုမြေပြည်နယ်ပယ်ကိုဆိုလေ့လာနေတဲ့လူတွေတိုင်းအတွက်ဒီဥမာလေးကိုသိထားကြည့်ပါထမင်းပေါင်းလေးကိုကြည့်လိုက်ပါမီးခဏခဏပြက်ရင်ထမင်းကိုပြက်တတ်ပါတယ်မီးမပြက်တော့လဲမီးအားမကောင်းရင်ကျွန်တော်တို့ထမင်းကိုမကြက်နိုင်ပါဘူးထို့သူလေ့လာသူတွေနဲ့ကြောင်ခဏခဏပြည့်ရင် scale ရောက်တဲ့အချိန်မရောက်နိုင်ပါဘူးကြောင်တော့တက်ပါတယ်စာမလုပ်ဘူးဆိုရင်လည်း scale ကိုမရောက်နိုင်ပါဘူးအဲဒါကြောင့်မလို့လေးလာတိုင်းအတွက်ချိန်ကုန်ငွေကုန်လူပင်မဖြစ်စေဖို့ဒီချက်လေးကိုသိထားစေချင်ပါတယ်ဘာပဲလေးလာလေးလာ scale တစ်ခုရောက်တဲ့အချိန်စုံလန်းတယ်အောင်စဉ်းစားမပြတ်လေးလာပါအဲ့လိုမှမဟုတ်ရင်တော့အချိန်ကုန်ပါမယ်လူကုန်ပါမယ်လူပင်မပါတယ်ဒါလေးကိုသိရစေချင်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒါလေးပြောရခြင်းဖြစ်ပါတယ် now back များမှာတော့ကျွန်တော် landing gate အစီအစဉ်ကိုခဏရန်တော့ပြပါတယ် landing gate အစီအစဉ်မှာအခြားသော AES ကဆရာဆရာမများတက်ဆိုင်ရာခေါင်းစဉ်များနဲ့ဆက်လက်ပြောကြားသွားမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ landing gate အစီအစဉ်ကိုဒီတစ်ပတ်မှာကျွန်တော်နှုတ်ဆက်ချင်ပါတယ်အဲ့တော့ကျွန်တော်ရဲ့ greeting ကပြောသလိုပေါ့နော်စပင်ကြီးတဲ့ခါကျွန်တော်ပြန်လာခဲ့ပါမယ်အားလုံးကျေးဇူးများကျေးဇူးပါတယ်